นี่มันเลี้ยมอยู่นับจุงละธรรมวิมานโรมาเนสเซจิจิเมียวพุทธาติตนาตินานับสูงนี่เย็นเนสเซมียวนี่ผิดไปเลยฉันรู้กูลีลาเกเรตภาวะตภาวะเตยามยาอะไรตภาวะเตยามยาฮะตัมมาปัมบุตะขอบขอบยมพิยามะฉันรู้ที่ยานาเลยนะพิลุภาวะเตยามยากูเลยไปไม่ช้าช้าเปียบเปียบตาตาลูดารุนาเลยเอาเป็นญาปีเสียสุราตมัตตัมพุทธะตภาดาชิบาเนาะถ้าจะมุลุจนรู้ลูรีเยนัตตีเยจมารีเยลุนัพเยมารุมัตตินามเลเรตภาวะรุอัจจังอัจจุสัจสันนิบุปัญญาญีวเป็นญาปีราวะเลยพยัญชนะปริมาตภาปาเรตัทธาเทวะมนุษย์านะลุณะยมารุอิสยาเนาะเอริสยาสุราอัลลนทุโดปัญญาโกเต็มปีราลูโกเรนเต็มปีราไม่หอบปาญาโกเลยเต็มปีวาเรปัญมาญาโกเลยเต็มปีวาเรအဲ့ဒီပညာဟာတဲ့နော်ဒီလိုသိနိုင်အောင်နဲ့လေးသိင်ချီနဲ့ကဘာတသိန်းပညာများကိုစီးပူရတယ်ဒါကိုပါရမီတွေဖြည့်ပေါ်ရတယ်နော်ခုကျတို့သင်္ဍန်တစ်လျှောက်လုံးဟောလေဒီအရင်စဲတွင်းမှာပင်ကူလာရတဲ့အောင်အရာများကိုအားလုံးသူငိုပြီးတော့ကြည့်မယ်ဆိုရင်ねကျွန်တော်တို့ငါဟောဒီဥက္ခာကြည့်ပါတယ်เนาะရေခန္ဓာကဝေန္တလုံအဝါပေါင်းရတယ်ဒုနန္ဒိရှိတယ်နံခန္ဓာစိတ်ကလည်းလုံအဝါညွဲ့ပဲเนาะအဲ့တော့ယုတ်နံနှစ်ပါးစလုံးလုံငန်းအဝါဝါကိုဆောင်ရွက်တာအမှန်ပါเนาะအဲ့အာတေတိချာတာတဲ့နှလုံးသွင်းမယ်အချက်အဲ့ဒီယုတ်ခန္ဓာဤရောဘာပဲတတ်မှတ်နတ်ခန္ဓာမှာကတော့၄ပါးလို့တတ်ဒါဟာသဘောပေါက်ဖို့เนาะနတ်ခန္ဓာ၄ပါးမှာတဲ့စိတ်ထဲမှာသိတဲ့ဇွာအာသိတဲ့ဓာတ်เนาะဓာတ်တပါမှတ်နိုင်တဲ့ဇွာအာကတပါခံစားတဲ့ဇွာအာကတပါအားထုတ်တဲ့စွမ်းအားကတပါအဲ့ဒီ၄ပါးသောနံစွမ်းအားတို့ပူပေါင်း၍နံခန္ဓာရဲ့လို့ဖွဲ့စည်းတည်ထောင်ထားတာအဲ့ဒီနံခန္ဓာနှင့်ယုတ်ခန္ဓာတို့ပူတွဲပြီးတော့လုပ်ငန်းသဘောတွေဆောင်ရွက်ကြတာတဲ့နော်အဲ့ဒီတော့ကျွန်တော်တို့မှာအဟုတ်တကယ်ရှိနေတာကပါနေပါနေတော့ယုတ်ခန္ဓာနှင့်နံခန္ဓာ၄ပါးအဲ့ဒါပေါင်းလိုက်တော့ပါတယ်တော့ခန္ဓာ၅ပါးဟုတ်ပါလားအဲ့ဒီခန္ဓာ၅ပါးနဲ့ပတ်သက်လို့တိရမယ်အကြောင်းအရာကဟောဒီခန္ဓာ၅ပါးဟာတဲ့အလုတ်ကိုလုံနေရပါတယ်เนาะခန္ဓာ၅ပါးပါလို့နေရတော့အလုတ်တွေလုတ်ပါတယ်အဲ့ဒီခန္ဓာ၅ပါးအလုတ်လုတ်တယ်အလုတ်လုတ်တယ်လို့ပြောနေပြီမယ်လို့တကယ်စင်စစ်အခုစကားပြောနေတာဟာပါလို့နေတာတော့အလုတ်လုတ်နေတော့ဟုတ်ဘူးလားစကားပြောနေတာအလုတ်လုတ်နေတာအဲ့ဒီအလုတ်လုတ်နိုင်ဖို့အတွက်ဥဆောင်တာကတော့ဖြင့်နဲ့အတွင်းစိတ်ခေါ်တဲ့မနောဝိညာဉ်ဟုတ်ကဲ့လားဒီစကားလုံးနေဖြစ်လာအောင်တွေးတောပြီးတော့စီစဉ်ပြီးတော့စိတ်ထဲကစီစဉ်ပြီးမှစကားလုံးတွေကထုတ်ပေးတာအဲ့ဒီစကားလုံးတွေထွက်လာမှာတဲ့ဘာဖြစ်တာလဲဝစီကမ္မဆိုရဲအလုတ်ဖြစ်တာ
ဟုတ်ပြီနော်အဲ့ဒီတော့တဲ့အဲ့ဒီစိတ်နဲ့အဲ့ဒီနှုတ်နဲ့ပူပေါင်းပြီးတော့စကားပြောတဲ့အလုပ်ကိုဖြစ်အောင်လုပ်တာအဲ့ဒါကျွန်တော်တို့နေတိုင်းလုပ်နေတာဟုတ်ကဲ့အဲ့ဒီမှာသိရမယ့်အချက်ကတဲ့နော်အဲ့ဒီလိုစကားတွေပြောတော့စကားဖြစ်အောင်ဥဆောင်တဲ့အပိုင်းကိုပါခေါ်တယ်လို့မနောဝိညာဉ်စိတ်ကဥဆောင်တာဟုတ်ကဲ့အဲ့ဒီဥဆောင်တဲ့အတိုင်းစကားလုံးတွေကဆွဲပေါ်လာတာဟုတ်ကဲ့အဲ့ဒီမှာတဲ့ကျွန်တော်တို့သိကြတာသိရမယ့်စကားဘယ်ပညာဖြစ်ဖြစ်ကဘာဘဝရှိတဲ့လူတိုင်းစိတ်ကတွေးတော့တယ်ကြံစီတယ်ဒီတော့ကြံစည်တာဒီစကားလုံးအဖြစ်နဲ့ထွက်လာတယ်ဒီအပိုင်းလောက်ကိုတော့ကဘာသူကဘာသားတို့သိတယ်ဟုတ်ကဲ့ကဘာသူကဘာသားတို့ဟာဒီအပိုင်းကြီးတော့ဘာဖြစ်ရသိပါတယ်စိတ်ရှည်ဆောင်လို့ရုပ်ကနောက်ကလိုက်ပြီးတော့နှုတ်အမှုအရာတွေဖြစ်အောင်လုပ်တယ်အဲ့ဒီအချက်ထက်ဒီဒေသနာရဲ့ထူးခြားတဲ့အချက်ကိုသိအောင်နဲ့စဉ်းစားပါ။အာထူးခြားကြဒီဒေသနာကပြောတော့အဲဒီနှုတ်နဲ့ပြောတဲ့အလုပ်တွေကိုဝစ်ကနှုတ်နဲ့လုပ်တော့အလုပ်အဲဒီအလုပ်လုပ်ပြီးဆိုရင်အလုပ်ဤစွမ်းအားထွက်ပါတယ်။ဟုတ်ကဲ့လားအဲ့ဒီအချက်ဟာအကြောင်းအရာတွေနဲ့မတူပါဘူး။ဘယ်သူမှဒီအကြောင်းအရာကိုမပြောနိုင်ပါ။ဟုတ်ကဲ့လား။ပြောလိုက်တဲ့စကားလုံးတွေဟာပြောပြီးပျောက်သွားတာမဟုတ်ပါ။သူ့ရဲ့စွမ်းအားတွေပြန်ရစ်ပါလေ။အဲ့ဒီပြောနေတဲ့ဟာတွေဝစီကမ္မလို့ခေါ်ပါတယ်။ဝစီကမ္မဤစွမ်းအားတွေဟာကမ္မပတ္တိဝစီကမ္မတတ္တိဟုတ်ကဲ့လားအဲ့ဒီဝစီကမ္မတတ္တိဆိုရဲစွမ်းအားတွေဟာအဟုတ်တကယ်ထွက်ပေါ်လာတယ်ထွက်ပေါ်လာပြီးဒီစွမ်းအားတွေကဘယ်မှာတည်နေတော့ပြောတော့ခန္ဓာ၅ပါးမှဝိညာဉ်တည်ရှိနေတယ်အဲ့ဒီအချက်ကတော့ဘယ်သူမှမပြောနိုင်ဘူးဒီသမ္မာသမ္ဗုဒ္ဓပြောမှဒီဒေသနာကရှင်းလင်းပြမှဒီစွမ်းအားတွေရှိတယ်စွမ်းအားများဟာပြောသူလုပ်သူဆိုတဲ့ဒီခန္ဓာ၅ပါးမှဝိညာဉ်နေတယ်ဒီအချက်ကိုသေသေးချာချာသိရမယ်ဟုတ်ကဲ့တော့ကာယကံမှုလုပ်သည်ဖြစ်စေဝစီကံမှုလုပ်သည်ဖြစ်စေဘသူဥဆောင်လို့မနောကံဖြစ်တော့မနောဝိညာဉ်အတွင်းစိတ်ဥဆောင်လို့ကာယကံဝစီကံနေဖြစ်တာဖြစ်တိုင်းဖြစ်တိုင်းဘာတွေထွက်ပေါ်လာတော့ကံစွမ်းအားတွေထွက်ပေါ်လာတယ်ထွက်ပေါ်လာပြီးဘယ်မှနေတော့ဒီခန္ဓာ၅ပါးမှာပဲဝိညာဉ်နေတယ်အဲ့ဒီအပိုင်းကတစ်ပိုင်းဟုတ်ကဲ့လားအဲ့ဒီအပိုင်းကတစ်ပိုင်းမှာနောက်ထပ်ထူးတဲ့အချက်ရှိသေးတယ်အဲ့ဒီကံစွမ်းအားတွေဟာဒီတိုင်းဝန်းရံနေတာမဟုတ်ဘူးသူတို့ဟာအကြောင်းတရားစွမ်းအားတွေပါစွမ်းအားတွေလေအကြောင်းတရားစွမ်းအားတွေအဲ့ဒီဟာထိအောင်သိရမယ်ကံစွမ်းအားတို့ဒီပါစွမ်းအားတို့အကြောင်းတရားစွမ်းအားအဲ့ဒီအချက်ကိုသိသိချာချာမြင်အောင်ကြည့်ဟုတ်ပါလားအဲ့ဒီတော့ဒီခန္ဓာ၅ပါးယုံနာနှစ်ပါးကပြောနေလုံနေတွေးနေတယ်ဆိုတာဟာကံစွမ်းအားတွေထုတ်ပေးယုံနေမကဘာကိုပါထုတ်ပေးတာတို့အကြောင်းဖြစ်သောစွမ်းအားကိုပါထုတ်ပေးနေတာအဲ့ဒီအချက်အလွန်အရေးကြီးတယ်ကံစွမ်းအားဆိုတာပါတယ်လို့အကြောင်းဖြစ်သောစွမ်းအားအဲ့ဒီအချက်ပါမှအဲ့ဒီအကြောင်းဖြစ်သောစွမ်းအားကိုဘသူထုတ်ပေးနေတာတုံးဒီယုတ်ဒီနံ
ติขันธ์5ภาคอัจจังผิดโตกันซวนอามยาโกทุบไปนี่แหละหอบนี่เนาะไอ้ห่าโกเตเตชาชาเด้น้าแลเอาซินซาเด้เอ้ออัจจังผิดแต่กันซวนอาริติขันธ์มาวิญญาณนี้พี่รอไอ้นี่ซวนอาริก็ทอดปั่นโลอัจจุอภิเนี่ยปอล่ะเด้อจุเตยริถูกกะล่ะบดุว่าลุไปโลดกันซวนอาสู่ดออัจจังเตยาก็ลุไปโลผิดปอล่ะราริบาริอจุเตยริตูรุโกวิปากะขอเรถูกกะล่ะเอริอจุเตยริก็แลเบมาผิดนี่ราโดดีขันธ์5บามาเวถูกกะล่ะอจุตยาริก็แลเบมาผิดดารุขันธ์5บามาเวผิดดาเอริผิดนี่แหละอจุตยาริหาดีขันธ์5บามาเวอลุลุจาดาถูกกะล่ะเอริรอดีสกาลุงหมู่ติติชาชาน้าเลยเอาซินซาอจังตยาผิดต่อกันซวนอาโกทุบดาเลยเวดีขันธ์5บาการสวนอาอิตัตติจังถั่วปอลาတော့အကျိုးတွေကိုခံစားနေတာလည်းပဲဒီခန္ဓာ5ပါးအေးအဲ့ဒီအချက်ကိုတဲ့သေသေးချာချာပိုင်နိုင်အောင်ဉာဏ်နဲ့စဉ်းစားဟုတ်ကဲ့လားการสวนอาขอတော့အကြောင်းတရားဒီကိုထုတ်နေတာဘူးလေတို့ခန္ဓာ5ပါးအေးအဲ့ဒီสวนอาจั่วถั่วปอลาเดอจูริโกขันธาณีเดหาแลเวดีขันธา5บาเข้าพี่เนาะเอริตบอริโกเดติติชาชาเดณလုံးต้วนมาสิ้นญินมาเนาะเอริรอฮอริกันสวนอากะเนาะကံစွာအားကဘလောက်ကြည့်အောင်နဲ့ကံစွာအားများအစွမ်းထက်တယ်လေဆိုတော့တဲ့ဒီခန္ဓာကိုယ်နဲ့ဒီဘဝကိုဒီလိုနေဖြစ်အောင်ဟုတ်ကဲ့လားအခုရထားတဲ့ခန္ဓာကိုယ်အခုရထားတဲ့ကိုယ်အစဉ်အတန်းကိုယ်ကုန်ကိုယ်သိက္ခာတွေအမျိုးစုံရှိတယ်မဟုတ်လားအဲ့ဒါဘယ်ကစခဲ့တာလဲပရိသေတွေတဲတဲ့အချိန်ကစခဲ့ရတာဟုတ်ကဲ့လားပရိသေတဲတဲ့အချိန်ကစခဲ့ရတာဟုတ်ကဲ့လားပရိသေတဲနိုင်အောင်ဘယ်သူကထောက်ပံ့ပေးရလို့အကြောင်းဖြစ်သောကံစွာအာကပရိသေတဲနိုင်အောင်အထောက်ပံ့ပေးတာပြီးလိုက်တော့တဲလိုက်တဲ့ပဋိသန္ဓေပိဇမျိုးစိတ်ရုပ်မျိုးစိတ်ရဲ့နံမျိုးစီရဲ့နှစ်ခုစလုံးကိုကံစွမ်းအားကတဲပေးလိုက်တယ်အဲ့ဒီမျိုးစီနှစ်ခုစလုံးကသူ့ရဲ့ဗီဇနိယာမအတိုင်းဆက်လက်ပြီးပါလို့ခုကြီးပွားလာတာဟုတ်ကဲ့လားအဲ့ဒီမျိုးစီလေးကတဲ့ကလစီခေါ်တဲ့ဆဲလေးတစ်ခုတည်းနော်အဲ့ဒီဆဲလေးကနေပြီးတော့အခုကြီးပွားလာတာဒီခန္ဓာကိုယ်ကြီးအခုရထားတာเสียบอมกระดิ3จ่อเข้าป่ะล่ะไอ้กระดิ3จ่อโดจีบัวพี่รอตู้อเลุเตตู้ลุดาหาเด้อเส้นอเมยมั่นมั่นกังกังดีกระดิ3จ่อโดอเลุลุหน่ายอ๋อเนี่ยทิ้งทิ้งกูแกไปนี่ดาหากันสวนอาเข้าแก่ล่ะไอ้ตะบอกูดีๆชาๆแหละณလုံးทวินบาสิ้นญินบาเนาะดีกระดิตะไถ่จ่อโตกลัสซีฤวถูกกะล่ะกระดิตะไถ่จ่อโตกลัสซีมันมันกังกาอลุลุไหนอ๋อไถ่ไถ่กูแกไปนี่ล่ะฮะกันซวนอาเนาะไอ้หลูไถ่ไถ่ไปเดกูแกไปเดပြီးတော့ဟောဒီသိမ်မွေးတဲ့ရုပ်တရားတွေပတာရယုတ်လို့ခေါ်ရတဲ့အကြည်ယုတ်လို့ခေါ်ရတဲ့တရားရုပ်တရားတွေထူးတဲ့ရုပ်တရားတွေ
เอรียุติยาริกูเลเวปฏิเสธเตกระเฮกะเนาะทีบีซะเรมาทีกันตยากะแท้ไปถ่าละเอรีอไตเสร็จแล้วปิรบาเลวะเนาะจีบัวลาเกยาระหอกะเอรีจีบัวลาเกเรขันธามาเด้เนาะမျက်စိဆိုတာပါတယ်လို့အကြည့်ယုတ်နားဆိုတာအကြည့်ယုတ်ဒီမျက်စိဆိုတဲ့အကြည့်ယုတ်ဒီတဲ့ဘာကိုပေးနိုင်တာတော့မြင်အားကိုပေးနိုင်တာနားအကြည့်ယုတ်ကကြားအားကိုပေးနိုင်တာအဲ့ဒီလိုပေးနိုင်အောင်ဘယ်သူကထောက်ပံ့ပေးရလဲကံစွာအားကထောက်ပံ့ပြီအဲ့ဒီတဘောကိုသိသိချာချာစဉ်းစားရင်ဘာသိလာတော့အကြောင်းဖြစ်သောကံစွာအားကထောက်ပံ့လို့အကြည့်ယုတ်တွေဖြစ်လာတာအကြည့်ယုတ်တွေကဘာတရားတော့အကျိုးတရားအကြည့်ယုတ်တွေကဘာတရားတော့အကျိုးတရားအဲ့ဒီအကျိုးတရားတွေကနေပြီးတော့กุญีทอดปั่นโลมีจีนนี่จาจีนนี่เลิกไหนนาทับป่ะล่ะเอริมาตีตีชาๆแต่ตะบอปอกอ๋อเนี่ยပြောရမယ်အကြောင်းရာကတဲ့ဟောဒီကံသွားအဆူရာကအကြောင်းတရားဟုတ်ကဲ့လားအဲ့ဒီအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့အခုအကျိုးတရားတွေမှာဘာတွေ့လို့အကြည့်ယုတ်ကြီးတွေ့တယ်ဟုတ်ကဲ့လားအကြည့်ယုတ်ခေါ်တဲ့မျက်စိနာတွေနောက်ပြီးတော့လျာနှာခေါင်းအကြည့်တို့ကိုယ်အကြည့်တို့သူတို့တကယ်ရှိလို့တကယ်အလုပ်လုပ်တာအဲ့ဒီတရားတွေကလွယ်လွယ်လို့မထင်နဲ့တဲ့ဟုတ်ကဲ့လားဟောဒီအကြည့်ယုတ်တွေကထုတ်လုပ်တဲ့စွမ်းအားတွေနော်အကြည့်ယုတ်တွေကထပ်ပြီးပါလေထုတ်လိုက်တာတော့မြင်စိတ်ထုတ်တယ်ကြားစိတ်ထုတ်တယ်အယတာစိတ်ထုတ်တယ်အနံ့စိတ်ထုတ်တယ်အတွေ့စိတ်ထုတ်တယ်အဲ့ဒီသူတို့ထုတ်လို့ပြီးတဲ့အကျိုးဝိပါကဟုတ်ကဲ့အကြောင်းတရားကပါလေတော့ကမ္မအဲ့ဒီကမ္မနဲ့ဝိပါကတို့ဆက်သွဲနေတဲ့နေရာမှာကံစွမ်းအားကြောင့်ဖွဲ့ပေါ်လာသည်ဒီတဘာဝတွေမြင်စိတ်ကြားစိတ်အနံ့သိတဲ့စိတ်အယတာသိတဲ့စိတ်အတွေ့သိတဲ့စိတ်ဟုတ်ကဲ့လားအဲ့ဒီတဘာဝတရားတွေမျိုးဒီမြင်စိတ်မြင်၍သိသောစိတ်ကြား၍သိသောစိတ်အနံ့သိတဲ့စိတ်အယတာသိတဲ့စိတ်နော်အတွေ့ကိုသိတဲ့စိတ်ဟုတ်တယ်မလားအဲဒီသဘာဝတရားမျိုးကိုအခုထွက်အခုဟိုရင်းနေတဲ့သိပံပညာအမျိုးမျိုးနဲ့အဲဒီသိတဲ့သဘောအမြင်ကိုသိသောသဘောအကြာကိုသိသောသဘောဟုတ်ကဲ့လားအတွေ့ကိုသိသောသဘောအနံ့ကိုသိသောသဘောအယတာကိုသိသောသဘောအဲ့ဒီသဘာဝဓာတ်တွေထွက်ပေါ်လာအောင်သိပံပညာနည်းနဲ့ကရိယာတိဆောက်လို့မရပါဟုတ်ကဲ့ဒီကရိယာမျိုးကိုဘယ်သူကသာတိဆောက်ပေးနိုင်ကြတော့ကံစွမ်းအားကံစွမ်းအားဒီပါတယ်တော့အကျောင်းတရားဟုတ်ပါလားအခုကရိယာပစ္စည်းတွေကလည်းဒီမျက်စိနာဆိုရဲအကြည့်ယုတ်ဖြစ်တဲ့ကရိယာပစ္စည်းတွေရပါတော့အကျိုးယုတ်တရားဟုတ်ကဲ့လားအကျိုးဖြစ်သောယုတ်တရားသူတို့ကမိ၍ဖြစ်ပေါ်လာတဲ့ဘာတွေလဲစိတ်တွေကလည်းအကျိုးနံတရားဟုတ်ပြီနော်အဲ့တော့ရိုးရိုးလေးပြန်ပြီးတော့စဉ်းစားထင်ရှားတဲ့အတိတ်ဖြစ်အခုကော်ဖီတောက်တပည့်တောက်အဲ့ဒီအရေးလေးတွေတောက်တာနဲ့တပြိုင်နဲ့ရှားပေါ်မှာထိသွားတော့ဘာပေါ်လာတော့အချူအရသာဟ
ผักกะละกอบีอะยะดาละเผยอะยะดาถ้าบดุอ่ะทุบไปดาโรเสียสุดอฐัตตักฐัตติโหทุบไปเดกิริยาเสียหาบาเรอะยะดาฐัตโกทุบไปโดกิริยาเอรากูตีมะไอ้โลเว่บาเรโกฟีอนันต์กูแลตีเดละเผยอนันต์กูแลตีเดอนันต์กูตีอ๋องลุฎาจารอเสียกะมะพุဘသူအားလောက်တာနှခေါင်းမှာရှိတော့ကာဏပတာရခေါ်တဲ့နှခေါင်းအတ္တိယုတ်ကထုတ်ပြီးတာဗာတထုတ်ပြီးတာတော့အနန္တအနန္တကိုထုတ်ပြီးတဲ့ကရိယာအယတာတကိုထုတ်ပြီးတဲ့ကရိယာအဲ့ဒီနှမျိုးတွေမကသေးဘူးပါတယ်လို့ပြောရတယ်ဟောဒီနှခမ်းနဲ့ကောပိဝကာနဲ့ဖြီးကလေးကဒီကောဖီဟာပါဇတ်သေးရောက်ရင်လောက်မယ်ပူမယ်ဆိုတာကိုဘသူကပြောတာလဲနှခမ်းမှာတတ်ဆင်ထားတော့ကိုယ်အကြည့်ရုပ်ကလေးကချက်ချင်းပူရပူရဆိုရင်ပူတာပြောတာဟုတ်ကဲ့လားအဲ့ဒီကိုယ်အကြည့်ရုပ်ရဲ့စွမ်းအားကမဝင်ခင်တည်းကဘာလုပ်ထားတာလဲမသင့်တော်ရင်ကာကွယ်ပြီးတော့ဟုတ်ကဲ့လားเออไอ้ตะโบรุหาเนี่ยดีขันธามาผิดนี่เนี่ยตบาวะตยาฤหอกกะละปูรากูตีจีนแลอจุตยาชูรากูตีจีนแลเวอจุตยากอฟีอนันต์ละเปยอนันต์กูตีจีนแลบาเรอจุตยาไอ้อจุตยาฤหาเปสวาอาเนี่ยถั่วปอลาราโรการสวนอาคูรอาจารย์เตียဟုတ်ကဲ့အဲ့တော့အဲ့ဒီကံသွာအာဆိုတဲ့အကြောင်းတရားကဘယ်မှနေတာတော့ဒီခန္ဓာမှာဝဉာဏ်နေတာဟုတ်ကဲ့အေးအဲ့ဒီအကြောင်းတရားတွေကိုထုတ်လုပ်တော့ဘာတွေနဲ့ထုတ်လုပ်တာတော့တွေ့တော်ချင်းကြံသိချင်းပြောချင်းလုပ်ချင်းဆိုတော့မနောကံဝစီကံกายกรรม3บาเนี่ยอลุลุเตเอริอลุเตဖြစ်အောင်စေစောတိုက်တွန်းတာကိုပါခေါ်တော့သေရဏเอริသေရဏကဘာထွက်အောင်လုပ်ပြီတော့ကံစွမ်းအားထွက်အောင်လုပ်ပြီတယ်เอริစွမ်းအားတွေဟာထွက်ပေါ်လာပြီးတဲ့နောက်ဘယ်မှာဝิญญาณနေတော့ဒီခန္ဓာ5ပါးမှာပဲဝิญญาณနေတယ်ဟုတ်ကဲ့လားသူတို့ဟာဘာတွေတော့အကြောင်းစွမ်းအားတွေဟုတ်ကဲ့လားအကြောင်းစွမ်းအားတွေအကြောင်းစွမ်းအားတွေကဆောင်ရွက်ပြီးလို့အကျိုးဖြစ်တော့ပါတယ်လို့အနတ်ကိုသိခြင်းအရသာကိုသိခြင်းပူခြင်းအေးခြင်းကိုသိခြင်းဆိုတဲ့အကျိုးဝိပါကတွေဖြစ်ပေါ်လာတာဘယ်မှာဖြစ်တာတော့ဒီခန္ဓာ၅ပါးမှာပဲအဲ့ဒီမှာဒီစက်ကြီးလဲနေပုံကိုသေးသေးချာချာနားလည်အောင်စဉ်းစားအကြောင်းတရားတွေကိုလည်းပဲဘယ်ကထုတ်တာတော့ဒီခန္ဓာ၅ပါးကအကျိုးတရားတွေကိုခံစားတာကလည်းပဲဒီခန္ဓာ၅ပါးဟုတ်ပါလားအဲ့ဒီခန္ဓာ၅ပါးဤလုပ်ငန်းသဘောကိုမြင်မှာတဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာမိမိကိုယ်တိုင်မိမိဤအကြောင်းအရာကိုဉာဏ်နဲ့ဆင်ခြင်ဖို့စဉ်းစားဖို့ဆိုတာဟာဟောဒီကံစွမ်းအားဘယ်ပုံထွက်ပေါ်လာတယ်ထွက်ပေါ်လာတဲ့ကံစွမ်းအားတွေဘယ်မှာစုဝေးနေတယ်သူတို့ကဘယ်ပုံဘယ်နည်းအထောက်အပံ့ပြီးလို့အကျိုးတရားတွေရတာအဲ့ဒီအကျိုးတရားတွေကိုပဲဒီခန္ဓာ၅ပါးကခံစားရာဟုတ်ပါလားအဲ့ဒီသဘောတွေကိုတဲ့သေးသေးချာချာတဲ့နားလည်ဖို့ပါဟုတ်ပြီနော်ဒါကပါပြောတာတော့တဘာဝတရားအစစ်တို့အဟုတ်တည်းအလုံးလုံးနေပုံကိုရှင်းပြတာဒီစက်ကြီးပါစက်ကြီးတို့ခန္ဓာ၅ပါးစက်ကြီးသူ့ဘာတွေထုတ်တော့ကံစွမ်းအားတွေထုတ်က
ตังสอนอารุยคะทีขันดังอาวาสจิวเวเลนในเอาลุลุกในเอากริยาปิสีขอเรจิยุติเลทุกบิเรพิโรบาเรโรทีตุอัตตสิมูรีมีนาวุตีเดอดีชาลาวุตีเดอดีอนั่งวุตีเดอดีอยาลาวุตีเดอดีอตุยวุตีเดอดีรุยกูเลเวทีกันสวาอากะทักบีเรทักบาลาเอริมาเอริมาดากะปาจักปาอดัยโยนิราโรพระရှင်ตินจาไปได้ตบาวะปัญญาโกเปาะနေล่ะอะกุตินจาနေล่ะบ่ได้เนาะพระตินจาไปได้ตบาวะปัญญาอันใดเปาะနေล่ะหอกละดาริอ่ําเบ้โลเลยนาเลยดาบีเมโลเลตุ่ยอหุมิมิနေได้บวะมั้งเบ้โลดงเข้ากันละเอ๊ะกูเปลี่ยนนี่แหละกิจกรรมมาเสียเรสูเรอาจารย์อย่าญีเนสูเรอาจารย์อย่ามาอกูสวนอาฤอจิยุคฤเนี่ยดีอายุฤเนี่ยขี้โลจ้าเรสิทธิ์ญีเนสิทธิ์ผิดเด้ดาหาปัญญาอเนเนี่ยปัญชาอยู่จ้าจิญญ์ญีอฤเวโกရှင်ပြရာဒီပညာကိုသင်မထားတော့ဘယ်လိုသိရောကြားတာနဲ့တပြိုင်နဲ့ငါကြားတယ်မြင်တာနဲ့တပြိုင်နဲ့ငါမြင်တယ်အဲ့ဒီအချက်ဟာတဲ့အရေးအကြီးဆုံးအချက်ဖြစ်နေတော့တဲ့ဟုတ်ကဲ့လားငါကြားတယ်ငါမြင်တယ်ဆိုတဲ့အစွဲဥပါဒံကล้วนมูนี่ล่ะเข้ากันล่ะเอริล้วนมูหมู่ห่าเด้เบลောက်ที่ออกจี้เจดเลยอะยะยะมาเมียนน่ะแหละงาเมียนเนี่ยเจอล่ะแหละงาเจอเด้อะยะตาพอล่ะแหละงาอะยะตาชี้เด้อะนันยะล่ะแหละงาอะนันเอริลูเด้ဒီအကျိုးဖြစ်သောဝိပါကတွေပေါ်မှာပိုင်နေဆိုင်နေနိုင်နေလို့ထုတ်ကင်ထားတာဘယ်သူတော့ငါဒါကအကျိုးတရားတွေကိုသူကင်ထားတာထို့အတူပဲအကျောင်းဖြစ်သောနန်းစွမ်းအားတွေအလုံးလုံးတဲ့အခါကံနေထွက်ပေါ်လာအောင်နဲ့လုတ်တဲ့အလုတ်၃မျိုးပဲပါတယ်တော့တွေးတယ်ပြောတယ်ကိုနဲ့လုတ်တယ်အဲ့ဒီနေရာမှာလဲဘယ်လိုပြောလိုက်တာလဲငါတွေးတာငါပြောတာငါလုတ်တာအဲ့တော့အကျောင်းတရားကိုတဲ့ထုတ်ပေါ်သောကံစွမ်းအာမြာလုတ်သည့်กายกรรมวจีกรรมมโนกรรมญาโกแล้วเวบดุอะฉุกไก่ท่าราโนงาก็ฉุกไก่ท่าราเอริโลงาก็ฉุกไก่ท่าတော့อะคุเปียวปะเดตบาวะริโกมะติနိုင်บุเดป่าเดงาลุบเดงาเปียวเดลุซวยนี่เดอซวยกะพ้งกวยทาจินจอกตบาวะเตยาญาโกဉာဏ်ကမမြင်နိုင်ဘူးဟုတ်ပလားအဲ့ဒီအချက်ကိုသေသေးချာချာသိမှဟုတ်ကဲ့လားအကြောင်းတရားဖြစ်သောကာယကံဝစီကံမနောကံဤအလုံးလုံးနေတဲ့နေရာမှာလဲပဲခန္ဓာ၅ပါးယုံနာ၂ရက်၂ပါးတို့အလုံးလုံးရှင်းရောက်ကာယကံဝစီကံမနောကံများဖြစ်တာအမှန်ပဲသို့သောအစွဲဥပါဒံဖြစ်သောငါကအဲ့ဒီကံ၃ပါးသလုံးကိုလည်းဘယ်လိုချုပ်ကင်လိုက်ကြတော့ငါတွေးတယ်ငါပြောတယ်ငါလုပ်တယ်ထို့အတူပဲအကျိုးအဖြစ်နဲ့ထွက်ပေါ်လာတဲ့ဝိပါကတွေမှာဟုတ်ကဲ့လားအရသာခံစားတော့ချိုးရခြင်းပဲဟုတ်ကဲ့လားမှုရနံနေပူရအေးမြင်နေကြားတယ်ဒ
ဓာရီအပေါ်မှာလဲပဲအတ္တဒိဋ္ဌိဥပါဒံဆိုတဲ့ငါအစွဲကပါလုံးလိုက်တာတော့ထုတ်ကြင်ပြီးတော့ငါကြားတယ်ငါမြင်တယ်ငါအရသာရှိတယ်ငါအနံ့ရတယ်မှုရတယ်ချိုးတယ်ငါအတွေ့အထိပူရယ်သိတယ်ဟုတ်ကဲ့ပူရာသိတယ်အေးရာသိတယ်အဲ့ဒီတော့တဲ့သဘာဝအကြောင်းတရားတွေအလုံးမှဘယ်သူကဖုံးလွှမ်းနေတာတော့ငါအစွဲကဟုတ်ကဲ့ဘယ်သူကဖုံးလွှမ်းနေတာလဲငါအစွဲကဖုံးလွှမ်းနေတာအဲ့ဒီလိုဖုံးလွှမ်းနေတဲ့အတွေ့ဘာဖြစ်တုံးမဟုတ်တကယ်အလုံးလုံးနေတဲ့ခန္ဓာ၅ပါးလည်းမသိဘူးဟုတ်ကဲ့လားခန္ဓာ၅ပါးအလုံးလုံးလို့ဘာတွေပဲပေါ်လာတုံးကံသွန်အားဖြစ်တော့အကြောင်းတရားတွေထွက်ပေါ်နေတယ်အဲ့ဒီကံသွန်အားဤအကြောင်းတရားတွေကထောက်ပံ့လို့ပါတယ်တုံးမြင်ကြီးကြားခြင်းဒီအနတ်သိတဲ့အရသာသိတဲ့ဆိုရဲနံခန္ဓာတွေအလုံးလုံးနိုင်တာအဲ့ဒီလုံးအကျိုးဝိပါကတွေကိုလည်းပဲဘယ်သူကတွန်းမိုးလိုက်တာတို့အတ္တဒိဋ္ဌိငါကငါမြင်နေငါကြားတယ်ငါရတာရှိရဲ့ဟုတ်ကဲ့လားအဲ့ဒီခါတွေခါတဲ့သေးသေးချာချာနှလုံးသွင်းပါစင်ញင်ပါဘယ်လိုနှလုံးသွင်းစင်ញင်ဖို့ပြောနေတာတော့အရာရာမှာငါဆိုသောအစွဲကဖုံးလွှမ်းနေခြင်းကြောင့်ကမ္မအကြောင်းလဲမသိပါဝိပါကအကြောင်းလဲမသိပါကမ္မအကြောင်းမှလည်းပဲကံစွမ်းအားဒီမှကုသလကမ္မအကုသလကမ္မဆိုရလဲပဲမခွဲကြားနိုင်ပါဟုတ်ကဲ့လားကမ္မအကြောင်းမှမမသိရင်ကုသလကိုလည်းမသိပါအကုသလကိုလည်းပဲမသိပါဟုတ်ကဲ့လားအဲ့ဒါဘာဖြစ်လို့တုံးအတ္တကလွန်မိုးနေလို့အတ္တလွန်မိုးနေလို့ဘာဖြစ်တုံးကုသိုလ်မှန်လဲမသိပါအကုသိုလ်မှန်လဲမသိပါအဲအဲ့ဒါဟာအရေးအကြီးဆုံးအချက်ပါတဲ့။နော်။ဘာအရေးကြီးနေတာတော့။အဲ့ဒီအကြောင်းဖြစ်သောစွမ်းအားကိုထုတ်လုပ်နေတဲ့ကမ္မတတ္တိညာ။အဲ့ဒီကမ္မတတ္တိတွေထဲမှာနှမျိုးကွက်လိုက်ရင်ပါတယ်လို့။ကောင်းကံအားနဲ့မကောင်းကံအားတွေပါတယ်။ဟုတ်ကဲ့လား။အဲ့ဒီမကောင်းကံအားတွေကမကောင်းကျိုးတွေကိုပြီးပါတယ်ကောင်းကံအားကကောင်းကျိုးကိုပြီးပါတယ်အဲ့ဒီအကြောင်းအရာတွေအားလုံးမသိအောင်ဖုံးလွှမ်းထားတာဘယ်သူတော့ငါအစွဲဟုတ်ကဲ့လားအဲ့တော့ကုသိုလ်မှန်လည်းမသိအကုသိုလ်မှန်လည်းမသိဖြစ်နေတဲ့အဖြစ်ဟာဘယ်သူကြောင့်တော့ငါအစွဲငါအစွဲဟုတ်ကဲ့လားအဲ့တော့ကုသိုလ်ကိုလည်းပဲတိုးပွားအောင်မလုံနိုင်ဘူးအကုသိုလ်များနေပါအောင်အကုသိုလ်များကင်းအောင်လည်းပဲမလုံနိုင်ဘူးဘုရားကြောင့်လို့ငါအစွဲကြောင်ဟုတ်ပါလားအေးအဲ့ဒီတဘာဝတွေကိုတဲ့သေးသေးချာချာအခြေခံကြကြလိလာထာမဘုရားရှင်ကသင်ပေးတဲ့ပညာဟာဒီအချက်ရောက်အောင်ဉာဏ်ကသွားမှာအခုခန္ဓာ၅ပါးရဲ့အလုတ်တွေခန္ဓာ၅ပါးဟာဘာတွေကိုထုတ်နေတုံးအကြောင်းဖြစ်သောကမ္မတတ္တိတွေလည်းထုတ်တယ်အကျိုးဖြစ်သောဝိပါကတွေကိုလည်းသူခန္ဓာ၅ပါးကခံစားရတယ်အဲ့ဒီသဘောတွေကိုတဲ့ဖုံးလွှမ်းနေတာဘယ်လိုလဲအတ္တဒိဋ္ဌိဥပါဒံဆိုရဲငါအစွဲဟုတ်ကဲ့လားအဲ့ဒီအတ္တဒိဋ္ဌိဥပါဒံခေါ်တဲ့ငါအစွဲကဖုံးလွှမ်းနေလို့ခန္ဓာ၅ပါးမှန်လဲမသိဘူးကံစွမ်းအားလဲမသိဘူးကုသိုလ်လဲမသိဘူးအကုသိုလ်လဲမသိဘူးအဲ့ဒီမသိဘူးမသိဘူးလို့ထပ်တလဲလဲပြောနေတာပါတယ်တော့မသိတာအဝိဇ္ဇာဟ
ข้ากับมติดาวว่าเขาเนี่ยวิสาขณะงาบาลเลยมติการสวงอาเลยมติกูดูมันเลยมติอากูดูมันเลยมติเอริอวิสาดูเนี่ยด้วยนี่ดารุงอัตตาทิฏฐิเขาเนี่ยงาสวยเนี่ยด้วยนี่ดาเข้ากับดูรู้ด้วยบีร้อเลิกดีเลิกบาร์เลยเนาะไอ้เราติดใจจะเรื่องสินสัญญาเมื่อเช็คกับอะไรรู้มีมีกูได้ดีเป็นยามยากูตีอยู่ในน่ะพิจารณาอีดีตามยามยามเชื่อแล้วพิจารณาตีนปีโดดมาตบ่าวมียากูลูลูลาลาตีนนี่รู้ที่ได้เบรีกูตีละตีรู้ปุ๊ยได้เบรกูตีรู้อัตตาอีได้เบรกูตีเดมอัตตาเจ้าที่กันเดียอาเจ้าการสว่างอาเจ้ามาทูทวินไหนมาทูพ่อไหนมาสิญญ์ไหนถ้ากูเลยเว้ตีลาวีเข้ากันละเอริโรเรเอริลูเรอัตตาอีอเดียเวกูตีบีอัตตากูเป็นไหนมาถ้ากูตีลามารุงขณะงาวากาทูลุงนี่เด็การสว่างอาเจ้าโอตีเมเอริกันตัวอาริเรมากุศลาเลปาร์เรอกุศลาเลปาร์เรอกุศลาหาเชียงยามเพียยามกุศลากะตัวบัวอ่องลูกอ่ะมีเอริมาอเดียเวกะปาร์เรดูอะคุลาวตีมุยเนเนโดกันอเจียงขันดางาวาอเจียงอจูวิปากะอจังทิปัญญายามยากุสิญญาไหนเนตุอธิเวนะเลเดตุอะยีอด้วยบะลောက်ตาฉิโรงอะยีด้วยหาเตกบาวอมาลูบ้องตันบ้อง 6,000 ยอณีจาราเข้ากะอะยวยยောက်ปีดาปุคคุตันบ้อง 3-4 ดอกฉิจาเรเอริชิเดปุกุได้มาปฏิวัติโนมูนิโรอัตตาเตธิอุปาทานสุเรงาอสวยกะโนมูนิราตุโนมูนิเรด้วยบาเรขณะ5บากูแลมันเมียนบูขณะ5บากะทุบลงนี่เดกันซวนอาสุราปูมันเมียนบูกันซวนอามันเมียนတော့แลอกุตุสุราแลมาติบูกุตุสุราแลมาติบูเอริโลมาติเดตบอเตยะเอากะละปรุบอมาล้วมูนี่ดาโรดิตัมบอง3 4ดองชิเนเดบาเรโนลูกาโรอินังคันดาอเซนมาดิล้วมูนี่เดอวิสาตู้บาขอโรอัปมองดาลูขอนะอมังดักกูบาขออยู่อวิชชาเนาะไอ้นี่นะอมังดักဖြစ်တယ်อวิชชาอิเนเรมาเวกุตุเซนတို့ဘဝခยีကိုตั้วနေရတာเข้ากันละအဲ့တော့အဲ့ဒီအကြောင်းအရာကိုသေသေးချာချာစဉ်းစားอมังเนมาตั้วရတော့ဘာဖြစ်နေတော့ตามามันมีบูมันมีในตัวของบักโครงอันดาพุทธุเจนีหาบับเจดารุอัมมังสุเรอวิสาอีเนเรมาขยีตัวเนียลูอัมเยมันมีชีบูอะไรอย่างนี้รู้ไปลูกคุยอะไรอันดาพุทธุเจนขับบ้านเอริอันดาพุทธุเจนกระดิกระดาเรကျွန်တော်တို့တို့ဒီအခုအလုံးကံကောင်းလို့ဘုရားရှင်သင်ကြားပို့ချပေးတဲ့တဘာဝတရားများကိုသင်ယူနိုင်လို့အခုတဘာဝတွေကိုသိလာတယ်ခန္ဓာ5ပါးသိလာတယ်နော်ခန္ဓာ5ပါးကကံ3ပါးအဖြစ်လှုပ်တိုင်းလှုပ်တိုင်းဘာတွေထွက်ပေါ်နေလို့ကံသွန်းအားတွေထွက်ပေါ်တယ်အဲ့ဒီကံသွန်းအားတွေဟာဘာတွေတော့အကျောင်းသွာအာရီသူအလုံးလုံးလို့ဒီခန္ဓာ5ပါးမှာပဲဘာတွေဖြစ်ပေါ်လာတော့ဝိပါကလို့ခေါ်တဲ့
อจูเตียรีเปปโปลาเรดีอจูเตียรีกะอัฐาอปัมปีลุดีบวชขยี้โกช่องနိုင်เลยဟုတ်ကဲ့ဘဝခကြီးရှောက်နိုင်တာဟာဒီကံစွမ်းအားကပြီးတဲ့ဝိပါကခေါ်တဲ့အကျိုးတွေကိုအသုံးပြုတာရိုးရိုးလေးစဉ်းစားမျက်စိမြင်နိုင်လေဆိုတာဟာဘာကြောင့်လို့ကံစွမ်းအားနားကကြားနေတာဘာဖြစ်လို့ကံစွမ်းအားအဲဒီတော့ကဲအခုသွားနေတဲ့ပုဂ္ဂိုလ်တွေမောရကားမောင်ဇေဝိစီစိုက်ကယ်စီကိုယ်အလုတ်ကိုအလုတ်လုတ်တဲ့အခါကျရင်ဒီမျက်စိကမြင်အားနားကကြားအားမှမပါရင်အလုတ်ကိုလုတ်လို့မဖြစ်ဘူးဒါလက်တွေ့အမှန်တရားသို့တော့အဲ့ဒီအမှန်တရားရှိတော်လည်းပဲစဉ်းစားနိုင်စဉ်းကျင်နိုင်တဲ့ပညာမပါတော့ငါမြင်တယ်ငါကြားတယ်ငါစွမ်းတယ်လို့မှတ်ယူနေတော့ဟုတ်ကဲ့အဲ့ဒီအစွဲမှာကြောင့်ဘဝဤအတိတ်ပဲကိုမသိပါဟုတ်ကဲ့ဘဝဤအတိတ်ပဲကိုမသိတော့တဲ့ဘဝတစ်ခုပြီးရင်ပြီးတာပဲလို့မှတ်ထားကြတာဟုတ်ကဲ့ကျွန်တော်တို့ဒေသနာကဘဝတစ်ခုယုံနံနှစ်ပါးချုပ်ငိမ့်သွားတော်လေပဲတန္တရာခကြီးကမဆုံးဘူးပါတယ်လို့ဘဝအတိတ်တစ်ခုဖြတ်ပြီးတော့ဒီစွမ်းအားကတဲ့ပြီးအောင်မှာเนาะအဲ့ဒီအကြောင်းအရာတွေကိုသိသိချာချာနှလုံးသွင်းတတ်စဉ်းကျင်တတ်တော့အခုပါတိရမှာတော့အကြောင်းတရားဤစွမ်းအားအလွန်ကြီးတယ်ဘာစွမ်းအားတော့ကံစွမ်းအားအဲ့ဒီကံစွမ်းအားရမှကောင်းသောအကျိုးကိုပေးနိုင်သည့်ကုသလကမ္မစွမ်းအားတွေလည်းရှိတယ်မကောင်းသောအကျိုးတွေကိုပေးမဲ့အကုသလကံစွမ်းအားတွေလည်းရှိတယ်ဟုတ်ပါလားအဲ့ဒီဟာကိုပိုင်းပိုင်းခြားခြားသိမှဘာလို့ရမှာတော့အကုသိုလ်ကိုရှောင်နိုင်သမျှရှောင်ရမယ်ကုသိုလ်ကိုတိုးပွားနိုင်သမျှတိုးပွားအောင်လုပ်ရမယ်ဒါဟာတဲ့ဘာသာရှိသေးတာတော့ပုတ္တဇဉ်တယောက်အနေနဲ့ကုသိုလ်ကံအကုသိုလ်ကံကိုသိ၍အကုသိုလ်ကံများကိုရှောင်ရှားခြင်းကုသိုလ်ကံများကိုတိုးပွားအောင်လုပ်ခြင်းအပြင်ဘဝခရီးမှာဖြောင်းမြောင်တန်တန်သွားတတ်อยู่တန္တရာခยีမှာဖြောင်းမြောင်တန်တန်သွားတတ်อยู่ပဲရှိရဲ့ဟုတ်ကဲ့လားကုသိုလ်မှာအကုသိုလ်မှာတိမှာပါတယ်လို့ဘဝခยีကိုဖြောင်းမြောင်တန်တန်သွားနိုင်တာဟုတ်ကဲ့လားဒီတဲ့အရေးကြီးတဲ့အချက်ကပါတယ်တို့ဟောဒီကံစွာအားပဲခန္ဓာ၅ပါးအသိအသိတည်ပင်းနေတာဟုတ်ကဲ့လားကံစွမ်းအားဟာပါရှိတယ်ခန္ဓာ၅ပါးအသိအသိတည်ပင်းတော့ဒီဘဝဒီခန္ဓာစုံတော့နောက်ထပ်အသိတစ်ခုထပ်ပြီးတော့တည်ပြန်တယ်တည်တော့လည်းဘာကိုတည်ပြီးတော့လဲဒီယုတ်မျိုးစိတ်ဒီနာမျိုးစိတ်တည်ပေးလိုက်တော့ဒီခန္ဓာနဲ့ဒီဘဝခကြီးကိုဆက်ပြီးတော့လျှောက်ရပြန်တာအဲဒီမာတိတိချာချာဘုရားကစီစစ်ဖို့ပြင်ပေးတယ်အေးအဲဒီခန္ဓာကိုတည်ပေးရင်ယုတ်ခန္ဓာကယုတ်ခန္ဓာဤမျိုးစိတ်ကသူ့နေရာမှာပိဇာနိယာမှာယုတ်ပိဇာနိယာမှာအတိုင်းသူ့အလုတ်လုတ်တာနာငါလည်းပဲနံပိဇာနိယာမှာအတိုင်းအလုတ်လုတ်တာသူတို့လုတ်တဲ့အလုတ်တွေဟာဘယ်သူမှပြောင်းလို့မရဘူးသဘာဝသွန်ဟာအဲ့တော့အဲ့ဒီယုတ်ရဲ့သဘောကိုကြည့်ရင်လည်းပဲဘုရားကပြပါတယ်ကိုယ်တိုင်လည်းပဲဉာဏ်နဲ့ရှင်၍ကြည့်ရင်မြင်ပါတယ်ယုတ်ခန္ဓာရဲ့အလုတ်ကဦးတဲ့အလုတ်ကိုလုတ်ပါတယ်ဟုတ်ကဲ့လား
โยคะอะมิวมิวกูดูว่าส่งย่วยไปเลยนอกทุ้มไม่ป่าแล้วตื่นจริงอลุกูแลยุบมิวซี้กะลุกนี่รอโทษดูเวนังขันธามาเลเวพอดิสิทธิ์เกลีอ่ะเนาะอาจารย์อะมิวมิวเจ้าป่าแล้วอุบายะเนาะจောက်ညွန်ยะเรสิ้นเยเรดีตบาวะฤโกสิทธิ์กะตุเยนิยามาอไตตุลุ่มนี่ดาช่างรู้ไม่อยากด้วยรู้ไม่อยากไอ้တော့เอรี่รู้ซุเยญะปูบาญะเรนามโยซีโกจีนนาจีนตีจีนอลุลุ่มนี่เรยุคမျိုးซีไอ้นี่မျိုးซีฤเนี่ยบวชอติอติเตไปนี่ดาฮะอโจเมียดล่ะอโจไม่เมียปูล่ะကိုယ်ပိုင်ညာနဲ့စဉ်းစားဟုတ်ကဲ့အဟုတ်အကျိုးမများဘူးလို့သိရင်ဘာလို့နာပါတော့ဘဝအတိတ်မတည့်အောင်ကြိုးစားရမယ်ဟုတ်ကဲ့အေးအဲ့ဒီဘဝအတိတ်မတည့်ဘူးဆိုတာဘယ်သူ့ကိုတားရမှာတော့ဘဝအတိတ်တည့်တည့်ပေးနေတဲ့ဘန်သွားအားဟုတ်ကဲ့အဲ့ဒီကံသွာအာကိုပဲမလုပ်ရပါတော့ဘဝအတိမတ်တဲ့အောင်အာထုတ်ရမယ်ကြိုးစားရဟုတ်ကဲ့အဲ့ဒီဘဝအတိမတ်တဲ့ဘူးနိပညာလဲပဲဖရာကပေးတယ်ဟုတ်ကဲ့အဲ့ဒီဘဝအတိတဲနေတဲ့အကြောင်းအရာတွေမှာအခုပြောနေတဲ့ထဲကအဓိကအကြဆုံးဖြစ်တဲ့အတ္တဒိဋ္ဌိဥပါဒံဆိုတဲ့ငါအစွဲဟာဘဝအတိတဲတဲပြီးတဲ့နေရာမှာသူကအခုဆောင်ဟောက်ကလားဘဝအတိတဲပြီးတော့ကံစွမ်းအားကိုထုတ်တဲ့နေရာမှာအတ္တဒိဋ္ဌိဥပါဒံခေါ်တော့ငါအစွဲကအခုဆောင်ဟောက်ကလားအဲ့ဒီအချက်ကိုတဲ့သေသေးချာချာသိအောင်လို့အဲ့ဒီအတ္တဒိဋ္ဌိဥပါဒံကပဲပုံအလုံးလုံးနေတာတော့ရိုးရိုးလေးပါပဲဒီအတ္တဒိဋ္ဌိခေါ်တဲ့ငါအစွဲကဒီကိုဒီခန္ဓာကိုလည်းပဲငါကိုလို့စွဲတယ်ဒီစိတ်ကိုလည်းပဲငါစိတ်လို့စွဲတယ်အဲ့ဒီအစွဲနဲ့မကဘူးဒီယုတ်ဒီနံဒီခန္ဓာနဲ့တိဆောက်လို့ရရှိထားတဲ့ဘဝမရှိဘူးလားရှိတယ်ဟုတ်ကဲ့လားအဲ့ဒီဘဝကိုလည်းပဲအတ္တကဘယ်လိုစွဲနေတာလဲငါဘဝလို့စွဲတော့အဲ့ဒီအချက်တည်းသေသေးချာချာကြည့်အတ္တဟာခန္ဓာကိုယ်လည်းပဲငါကိုယ်စိတ်ကိုယ်လည်းပဲငါစိတ်ဘဝကိုလည်းပဲငါဘဝအဲ့ဒီလိုတဲ့စွဲယုံနေမကဘူးသူကမလုပ်ထားတာတော့တွေ့ဖက်ထားတော့ဟုတ်ကဲ့လားစွဲယုံနေမကဘူးမလုပ်ထားတာတော့တွေ့ဖက်ထားတာသူ့အားအလွန်ကြီးတယ်ဟုတ်ကဲ့လားအဲ့ဒီအစွဲနဲ့ငါအစွဲနဲ့လုပ်သမျှကာယကံလုပ်သမျှဝစီကံတွေးသမျှမနောကံဒီဟုတ်ကဲ့ဘာနဲ့တွေးနေတာငါနဲ့တွေးနေငါနဲ့တွေးသမျှထွက်ပေါ်လာတဲ့ဘာတွေတော့သွာအားတွေအဲ့ဒီကံသွာအားတွေကမ္မတတ္တိတွေရဲ့မှပါပါတော့အဲ့ဒီတွေးတာတဲ့တတ်မဲ့တဲ့မလွတ်နိုင်မခွာနိုင်တဲ့အာကြီးကမပါလာဘူးလားဒီပါတော့သူကထပ်ပြီးတော့ဘာလို့မှာတော့ခန္ဓာ၅ပါးကိုရုပ်မျိုးစိနာမျိုးစိကိုထပ်တည်အောင်မှာသူပဲတည်ပြီးတော့အခြေခံအားဖြင့်ဟုတ်ပါလား
เอไอ้ดิตบอโหเด้อกูตบอป่าวยินเนี่ยไอ้อสวยผิดต่ออัตตทิฏฐิโกเป่มาเพราะว่าอติเตไปนี่แหละการสวนอาโกเพนคว่ผิวคว่ในเมเข้ากันล่ะเพราะว่าอติเตไปนี่แหละการสวนอาโกผิวคว่ในบุปฐมาอสิ้นดีอัตตะทิฏฐิขอเรงาอสวยโกเป่ในมาเข้ากันล่ะไอ้นี่เป็นไหนมาลูกสุดแต่บ่มาเด้งาสุดโง่งาก็อติ้มเพ็ดพี่รอซ้าไปเมลูเด้ดีงาสุดแต่งาก็ดีกูขันธ์นายีโกงากูลูกต้วยนี่ล่ะต้วยนี่แหละมาอัจฉะก็ดีงากูกูงาป่ายเนถูกกะล่ะงาป่ายท่าได้ขันธ์กูหาไข่เนเมเด้အချက်ပဲနှစ်ခုလို့နှစ်ခုပါနေပါနေငါကိုယ်ငါပိုင်နေလို့ဇွဲတယ်ငါပိုင်ထားတဲ့ခန္ဓာကိုယ်ဟာခိုင်နေမြဲတယ်လို့ဇွဲနေတော့အဲ့ဒီအဇွဲနှစ်ခုစလုံးဟာဘာဖြစ်လို့မှန်မှန်ပါဟုတ်ကဲ့မှန်မှန်တဲ့အကြောင်းဘယ်သူကသာပြောနိုင်တာတုံးစိစိသတ်သစဉ်ញင်စဉ်းစားတော့ဉာဏ်ပညာကသာပြောနိုင်တာဟုတ်ကဲ့လားဒီခန္ဓာကိုယ်ဟာမမြဲဘူးဆိုတဲ့သဘာဝတွေမြောက်များစွာထင်ရှားပြနေတဲ့ခန္ဓာကိုယ်ကြီးရပါတယ်လို့မမြဲဘူးမခိုင်ဘူးဆိုတာကိုခန္ဓာကိုယ်ကြီးရပါလို့မြင်ထင်ရှားပြနေတယ်ပြနေပြီမယ်လို့မမြင်ဘူးဟုတ်ကဲ့လားသိချာစဉ်းစားမိမိရင်ပတ်သေးမာတဲ့ရှိတဲ့ပါတယ်နှလုံးလေးနှလုံးလေးဟာတဲ့ဒိတ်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 နဲ့သူပါလုံနေတာတော့ခုံနေရတော့အဲ့ဒီနှလုံးခုံအောင်ကိုအတ္တကလှုပ်တာမဟုတ်ဘူးသူ့ကံစွမ်းအားနဲ့သူ့ရုပ်စွမ်းအားတို့ပူတွဲ၍လှုပ်နေလို့နှလုံးလေးဟာခုံနေတာအဲ့ဒီနှလုံးလေးခုံနေတော့တာနင်းရှင်းနာဟုတ်ကဲ့နှလုံးခုံရတ္တန်တဲ့တပြိုင်နဲ့ပြင်းပြင်းအဲ့ဒါဘာကိုပြောတာတော့မခိုင်ဘူးမမြဲဘူးဒါသဘာဝအမှန်အဲ့လိုမခိုင်မှန်းမမြဲမှန်းကိုတဲ့အတ္တကမသိယုံနေမကဘူးအဲ့ဒီမခိုင်ဘူးမမြဲဘူးဆိုတဲ့အရာလေးကိုသူကမကြိုက်ဘူးအတ္တကဘာဖြစ်လို့မခိုင်ဘူးမမြဲဘူးဆိုတာတွေကိုအတ္တကကြိုက်ဘူးအဲ့ဒီသဘောကိုနားလည်ဟုတ်ကဲ့အဲ့တော့အဲ့ဒီသဘာဝအမှန်တွေကိုတဲ့ခန္ဓာအိမ်ကခန္ဓာကိုယ်ကအမျိုးမျိုးပြောနေတယ်မခိုင်ဘူးဆိုတာတွေဟုတ်ကဲ့လားအေးမပိုင်ဘူးဆိုတာတွေလည်းပဲအမျိုးမျိုးအတိတ်ပဲခန္ဓာကိုယ်ကပြောပါတယ်ပြောနေတော့လည်းပဲปัญญาญาณไม่ရှိတော့တဲ့မသိဘူးတဲ့မသိတော့ဖြစ်တော့อัตตะကล้วนมูเลยဟုတ်ကဲ့အဲ့တော့အဲ့ဒီอัตตะล้วนมูနေတဲ့ဒီล้วนมูမှုအရှိန်ကြီးကိုကာကွယ်ဖို့ဘာသာလို့ရင်းတော့ခန္ဓာကိုယ်နဲ့ပတ်သက်လို့ခန္ဓာကိုယ်ဟာဘာဖြစ်တော့မခိုင်ဘူးမမြဲဘူးဟုတ်ကဲ့လားအဲ့ဒါဟိုဘာလို့ရမှာတော့ထတ်တလဲလဲဆင်ញင်ပါနှလုံးသွင်းပါပွားများပါဟုတ်ကဲ့လားခန္ဓာကိုယ်ကြီးမခိုင်ဘူးမမြဲဘူးဆိုတာကိုဘာဖြစ်တော့နှလုံးသွင်းပါဆင်ញင်ပါပွားများပါအဲ့ဒီလိုပွားများခိုင်တာဘာခေါ်တော့ဘာဝနာဟုတ်ကဲ့လားဘာဘာဝနာတော့ဝိပဿနာภาวนาဟုတ်ကဲ့วิปัตตนาภาวนาဆိုတာအမှန်တရားဖြစ်သောခန္ဓာကိုယ်ဤလုံငန်းအတိအသီးကိုဘယ်အကြောင်းအရာစဉ်းစားစဉ်းစားခန္ဓာကိုယ်ကြီးဟာမမြဲဘူးမခိုင်ဘူးလို့ပြောနေတာဟုတ်ကဲ့အခုရှူးနေတဲ့လေလေးဟာလဲเนาะ10မိနစ်မှာအချိန်20တခါရှူးထုတ်တခါရှူးသွင်း30ကမဲ့ကြာတယ်သူတကယ်အဟုတ်အလုံးလုံးနေတာ
อะฮุลุลุนี่ล่ะอะคุอะลุลุนี่ล่ะถูกป่ะอะลุลุน่ะเป็นเฉยเนาะอะคุอะลุลุนี่ล่ะอะคุอะลุลุนี่ลุดิขันธ์กูอ่ะอะคุชินนี่ล่ะเป็นเฉยชินนี่ล่ะเนาะအခုရှင်းနေတာအခုအလုံးလုံးနေလို့အခုရှင်းနေတာအခုလေလေအခုယက်တာနဲ့တပြိုင်နဲ့အခုပဲသိမယ်အဲ့ဒီစကားလုံးတိုင်းကိုအတိတ်ပဲရှိရှိစဉ်းဉဏ်ကြည့်ဟုတ်ပါလားလေဟာဝิญဉ်ထွက်ခြင်းကိစ္စကိုဘာလုံးနေတာလဲအခုလုံးနေတာအခုလုံးနေလို့ဒီခန္ဓာဟာအခုရှင်းနေတာအခုရက်ရင်အခုပြေသွားမည်အေးအဲ့ဒီတော့ဒီအမှန်တရားတွေနော်အဲ့ဒီအမှန်တရားတွေအဟုတ်ရှိနေပြီမယ်လို့မစင်စားမစင်ညင်ဘူးစင်စားစင်ညင်ပြီးတော့လည်းမပွားများဘူးအဆင့်နဲ့ဆင့်စင်စားစင်ညာမှာကတစင်၊ပွားများရမှာကတစင်။ပွားများမှပါတယ်လို့ဒီခန္ဓာကိုယ်မှာနံခန္ဓာမှာမမြဲဘူးမခိုင်ဘူးဆိုတဲ့ဉာဏ်မျက်စိကဝင်လာမှာအဲ့ဒီဉာဏ်မျက်စိကိုပဲပါခေါ်တာတော့ဝိပဿနာဉာဏ်မဲ့ဉာဏ်ဟုတ်ကဲ့လားအေးအဲ့ဒီဝိပဿနာဉာဏ်မဲ့ဉာဏ်တို့ဤအရေးကြီးဆုံးသောအချက်တဲ့ဘာပြောတာတော့ဘဝအတိတ်မတည်ဘူးအတွေ့ဒီဉာဏ်ကအမှန်တရားကိုရှင်းပြတာဟုတ်ကဲ့လားဘဝအတိတ်တည်ရင်ဘာဖြစ်မှာတော့ခန္ဓာကိုယ်ကဥဉ္ဇင်းနာခြင်းသိခြင်းကိုလုံးမဲ့စိတ်ကပါတယ်သို့ရင်ခြင်းပူပါခြင်းကြောက်ရခြင်းအလုံးလုံးမဲ့အဲ့ဒါကိုမလုပ်ချင်ရင်နဲ့ပါလို့ရမှာတော့အခုပစ္စုပ္ပန်မှာအဟုတ်ရှိနေသောခန္ဓာကိုယ်ဤအတ္တံတဘာဝကိုစဉ်းစားပါစဉ်းညင်ပါဒါပထမအဆင့်စိတ်ဓာမယပညာပြီးတော့မှအဲ့ဒီအမှန်တရားကိုထပ်တလဲလဲပွားပါနှလုံးသွင်းပါဒါဟာဝိပဿနာအလုပ်ပါဝိပဿနာအလုပ်ဆိုတာဟာဘယ်လိုလုပ်ရမှာတော့နေရာမယွေအချိန်မယွေအမြဲတမ်းလုပ်နေရမယ်အလုံးအဲ့ဒါကိုသိဖို့ဒီတရားကိုထိုင်ပြီးတော့တရားထိုင်တဲ့အချိန်လေးတရားမှတ်တဲ့အချိန်လေးဝိပဿနာလုပ်တယ်လို့မှတ်ယူနေရင်နဲ့ဟောဒီဘဝတန်တရားပြတ်ဖို့ကိစ္စအလုံးเด้มะลอยบุบวชตันตยาเป็ดผู้สู่ราหาบาเลวมาเนาะอเนรังอเฉยไม่ยุ้ยเนียไม่ยุ้ยเล่าเนียมาบาเอ้อล่ะกูติโกจนเราดีปัญญาฤกูอกุตินอยู่ราบาเด้ดีแต่จี้เจ๋เด้ปัญญาไม่ใช่บาสัมมาสัมพุทธกะตาပေးလို့ဒီပညာမျိုးရတာပါအဲ့တော့ကျွန်တော်တို့ရဲ့ဓမ္မမိတ်ဆွေတွေအခုရထားတဲ့ပညာမျိုးစိတ်ဘာရတာလဲပညာမျိုးစိတ်ပညာမျိုးစိတ်ဟာပေါက်ပွားလာမှအကျိုးတရားခံစားရမှာပါတဲ့နော်အဲ့တော့အဲ့ဒီပညာဟာမက်ပညာဖို့ပညာအခြေခံပညာယုံနံခန္ဓာကိုနှလုံးသွင်းစဉ်းဉဏ်တဲ့ပညာဖြစ်ပါတယ်ဒီပညာများကိုမမိတ်မတုံတတိမလွတ်ဖဲနဲ့နော်ဘွာများနိုင်အားထုတ်နိုင်ကြ၍နိဗ္ဗာန်မဲ့ဘူးပေါက်ရောက်အောင်ကျူစားနိုင်ကြတော့ပုဂ္ဂိုလ်တို့များဖြစ်ကြပါလေ